လုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြီးခဲ့တဲ့ရက်ပိုင်းကပဲဥရောပချန်ပီယံလိပြိုင်ပွဲနဲ့ယူရိုပါလိပြိုင်ပွဲရဲ့အုပ်စုစဉ်ပွဲစဉ်တွေအားလုံးကိုမဲနှိုက်ရေးဆွဲခဲ့ပြီးပါပြီဥရောပဘောလုံးဖွဲ့ချုပ် UEFA ကသက်ဆိုင်ရာနိုင်ငံတွေကိုအကြောင်းကြားထားတဲ့သူတို့ရဲ့ချန်ပီယံလိပြိုင်ပွဲကိုပေးသက်ဝင်ခွင့်30%ထိပေးမယ်လို့ဆိုပါတယ်ဒါပေမဲ့နိုင်ငံတိုင်းမှာကကိုဗစ်လို့ခေါ်တဲ့ကူးစက်ရောဂါတွေကဇက်တိုက်ဖြစ်ပွားနေတဲ့အချိန် second wave တွေပြန်ပြီးတိုးနေတဲ့အချိန်မှာအဲ့နိုင်ငံရဲ့ကိုစားပြုတဲ့နိုင်ငံကအစိုးရရဲ့ခွင့်ပြုချက်ကိုလည်းရယူရမယ်လို့ဖော်ပြခဲ့တာပါလက်ရှိနေထားရဒီ Real Madrid အသင်းဆိုရင်သူတို့ရဲ့အိမ်ကွင်းဖြစ်တဲ့ Santiago Bernabeu ကပြင်နေတဲ့အခါသူတို့ရဲ့လေ့ကျင့်ကွင်းအသင်းလေးနဲ့လည်းချန်ပီယံလိပြိုင်ပွဲရဲ့ standard မမီနိုင်တဲ့အနေထားကြောင့်သူတို့အနေနဲ့ကွင်းမရှိဘူးဖြစ်နေတယ်ဆိုတော့ Real အနေနဲ့တကယ်လို့ကွင်းမရခဲ့ရင်သူတို့ရဲ့မြို့ကန်ပြိုင်ဘက် Atletico Madrid ရဲ့ကွင်းဖြစ်တဲ့ Wanda Metropolitano ကွင်းမှာသွားကန်ရမယ့်အနေအထားမျိုးရှိတယ်ဒါအပြင်လက်ရှိနေထားရချန်ပီယံလိပြိုင်ပွဲမှာ Atlanta အသင်းကလည်းသူတို့အိမ်ကွင်းကလည်းအဆင့်တန်းမမြင့်တော့ပြီးခဲ့တဲ့နှစ်ကလိုပဲ AC Milan ရဲ့ San Siro ကွင်းကိုပဲအိမ်ရှင်အဖြစ်သူတို့ထပ်ပြီးသုံးပြရဖို့ရှိတယ်ဒါပေမဲ့ပရိသတ်တွေပါဝင်ခွင့်ရတယ်မရဘူးဆိုတာတော့ဥရောပဘောလုံးဖွဲ့ချုပ်ကသတ်မှတ်ထားပေမဲ့သက်ဆိုင်ရာနိုင်ငံတွေရဲ့ဆုံးဖြတ်ချက်ကိုထပ်ပြီးတော့စောင့်ကြည့်ရမှာပါReal Madrid ရဘောယာမဲရိုဆိုတဲ့ချာတီလေးကတော့အဲ့တိုက်စစ်မှုလေးကရိုမာကို200တီအငှားနဲ့ပြောင်းသွားပြီးအပိသက်ခေါ်ယူလို့ရမယ့်စာချုပ်ကိုပါထည့်သွင်းလိုက်တဲ့ Real ဘက်ကအစောပိုင်းတုန်းကတော့သူ့ကိုထားပြီးတော့လူကာယိုဘစ်ကိုရောင်းထုတ်ဖို့စဉ်းစားထားပေမဲ့နောက်ဆုံးမှာတော့ CDA ကလပ်တင်းကသူ့ကိုပဲခေါ်သွားတဲ့အတွက်ဒီကစားမကပြောင်းရွှေ့သွားပြီး Real အနေနဲ့ဒီကစားမကိုရိုမာကပထမရာသီမှာတည်းကခေါ်ရင်15တန်းပေးရမယ်ဒုတိယရာသီမှာမှအပိသက်ခေါ်မယ်ဆိုရင်တန်း20ပေးရမှာပါဘိုင်မြူနစ်အသင်းကလည်းသူတို့အနေနဲ့တောင်ပန်ကစားမတစ်ယောက်ကိုရှာနေတဲ့အချိန် Chelsea ရဲ့ကွင်းနဲ့တောင်ပန်ကစားမ Hudson Odoi ကိုကြည့်နေတယ် Hudson Odoi က2018ကုန်ကန်ဒီတုန်းကကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့တဲ့အဲ့တုန်းက Chelsea နဲ့စာချုပ်တက်တန်းမတိုးခင်အချိန်မှာခုဘိုင်ယန်ကနောက်ထပ်တစ်ချိန်ထပ်ပြီးတော့ကမ်းလှမ်းထားတယ်လမ်ပတ်ကရောသူ့ကိုအငှားချဖို့စဉ်းစားနေတဲ့အတွက်ကြောင့်ဒီပြောင်းရွှေ့ကလည်းတနင်္လာနေ့မတိုင်မီမှာဖြစ်သွားနိုင်တယ်။ချိန်ထဲမှာလမ်ပတ်အသင်းကအငှားတွေထွက်နေတဲ့အချိန်တစ်ဖက်မှာဒန်ကလန်ရိုက်စ်ကိုခေါ်ဖို့နောက်တစ်ခုကနီလိုမီလာမီဆိုတဲ့ချာတီလေးတယောက်ရှိတယ်။အဲ့ကောင်ကအက်စပန်ယူကအဲ့ကစားသမားနှစ်ယောက်ကလမ်ပတ်ရဲ့ target အဖြစ်ရှိတယ်။ဒါပေမဲ့ကျွန်တော်တို့သိထားတာကဒန်ကလန်ရိုက်စ်တယောက်ပဲ။ဒါပေမဲ့ rice ကိုတော့ဘယ်လိုပုံစံမျိုးနဲ့ခေါ်ဖို့ပြင်ဆင်နေဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်နေရတဲ့အနေထားပါ။ချိန်ထဲမှာ Chelsea အသင်းကနေထွက်ခွာမယ်ဆိုပြီးသတင်းတွေတောက်လျှောက်ထွက်ခဲ့ပြီးတော့မှအခုပြန်ငြိမ်သွားတဲ့ကွင်းလက်ကစားမအန်ဂိုလိုကန်တီကဘာကြောင့်Chelsea ကထွက်ဖို့အသက်မထွက်တော့တာလဲဆိုတော့အသင်းပိုင်ရှင်ဒီ Roman Abramovich ကိုယ်တိုင်ကပြောထားတယ်ကန်တီကိုလုံးဝရောင်းချမှာမဟုတ်ဘူးကန်တီကိုလုံးဝမရောင်းရဘူးလို့အထောက်ပြန်ပြီးသတိပေးလိုက်တဲ့အတွက်ကြောင့် Chelsea မှာဆက်ရှိဖို့ရှိတာပါဒါအပြင်အင်္ဂလန်ပရီးမီးယားလိဂ်ကအခုပွဲစဉ်3ပွဲကန်ပြီးစက်တင်ဘာလအတွင်းမှာကစားခဲ့တဲ့ပွဲစဉ်တွေမှာတလတာကြီးအကောင်းဆုံးဘောလုံးမစူပနာမဆင်းတွေထွက်လာတယ် Leeds United က Patrick Bamfordနောက်တစ်ခုက Everton ရဲ့ Dominic Calvert-Lewin, James Rodriguez, Tottenham Hotspur ရဲ့ Harry Kane, ဒီ Leicester City က Jamie Vardy နဲ့ Tomori နဲ့ထူးထူးခြားခြားရှုံးပွဲတွေဆက်နေတဲ့ Brighton ရဲ့ Lamptey တို့ပဲဖြစ်ပါတယ်ဆိုတော့သူတို့တွေကတယောက်ကတော့ PFA ကချီးမြှင့်တဲ့တလတာအကောင်းဆုံးဆုကိုရရှိမှာပါဒါအပြင်2019-2020 Europa League ပြိုင်ပွဲရဲ့တနစ်တာအကောင်းဆုံးဆုကိုလည်းရွေးချယ်ခဲ့တဲ့ Champions League မှာတော့ Robert Lewandowski ရခဲ့ပေမဲ့ Europa League မှာတော့ Bruno Fernandes ရဲ့ Lukaku ရဲ့ Sevillaက Eva Benitez ရဲ့3ယောက်ထဲမှာဒီ Bruno Fernandes နဲ့ Eva Benitez ကိုကြောပြီး Lukaku ရွေးချယ်ခံရတယ်ဆိုတော့ Lukaku အတွက်ပြီးခဲ့တဲ့ရာသီမှာ CDA ကိုပြောင်းလာပြီးတော့တွင်ကို34ကိုRonaldo ကြီးတင်ထားခဲ့တဲ့ပထမဆုံးရာသီမှာဂိုးများဆုံးတွင်တဲ့စံချိန်နဲ့လည်းညီခဲ့တယ်တနစ်တာတွင်အကောင်းဆုံးဥရောပပြိုင်ပွဲရဲ့အကောင်းဆုံးဆုကိုရခဲ့တာပါပြီးခဲ့တဲ့နှစ်ကအဲ့ဒီဆုကို Chelsea ကနေ Real Madrid ကိုပြောင်းသွားတဲ့ Eden Hazard ကရခဲ့တာပါ Manchester United ကတော့အခုလောလောဆယ်မှာ Jadon Sancho ကိုခေါ်ဖို့အရှိန်မဟုန်မြင့်ကြိုးပမ်းနေပြီးလက်မလျှော့သေးဘူးလို့ပြောထားပေမဲ့ Dortmund ရဲ့အားကစား director ကတော့ Jadon Sancho ကိုရှော့ဈေးနဲ့လုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုထားပါတယ် Social ဘက်ကဒီပြောင်းရွှေ့ဖြစ်လာဖို့ယုံကြည်မှုတွေအပြည့်ရှိနေတဲ့အတွက်သူတို့ရဲ့တောင်ပန်ကစားမ Daniel James ကိုရောင်းချတော့မယ် James ကသူတို့ခေါ်ထားတဲ့ပြောင်းရွှေ့ကြီးအရ15တန်းနဲ့18တန်းကြားမှာပေးခဲ့ရတဲ့သူကိုခုလောလောဆယ်မှာ United ကတန်း20ရရင် Daniel James ကိုရောင်းချမယ်လို့ဆိုထားတယ်ဆိုတော့ Daniel James ရဲ့အနာဂတ်ကလည်းမရေရာဘူး United အနေနဲ့ Sancho ရဲ့အပြောင်းရွှေ့မှာအထိုက်လျောက်
နောက်ထပ်အပိုဝင်ငွေရဖို့ဆိုရင်ဒန်ယန်ဂျေးကိုစောင်းကောင်းသွားနိုင်တယ်ဒါအပြင် Manchester United ရဲ့ကွင်းလေကစားမဖြစ်တဲ့ Andreas Pereira က Lazio ကိုအပိသက်ပြောင်းသွားပြီးတရားသီးအငှားနဲ့ပြောင်းပြီးတော့မှနောက်ရာသီမှာယူရို28တန်းနဲ့အပိသက်ခေါ်ယူနိုင်မဲ့သဘောတူညီမှုကိုထည့်သွင်းခဲ့တာပါနောက်ဆုံးတစ်ခုကတော့ United ပြည်သက်တွေခုချိန်ထိမရေရာမသေးကြသေးတဲ့အပြောင်းရွှေ့တစ်ခုရှိတယ်အဲ့ဒါက Alex Telles ရဲ့အပြောင်းရွှေ့လည်းရှိတယ်ဒါကဘာလဲဆိုတော့Alex Telles ကလည်းလက်ရှိနေထားရာ Manchester United ကပိုတိုသတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးကိုပေးဖို့လက်တွန့်နေတဲ့အတွက်ဒီပြောင်းရွှေ့မဖြစ်သေးပဲဖြစ်တာပါဆိုတော့ Alex Telles ရဲ့အခြေအနေကိုလည်းကျွန်တော်တို့စောင့်ကြည့်အောင်ပါနောက်တစ်ခုကတော့အခုတောက်လျှောက်ရလက်တီဆိုးနေတဲ့ Sheffield United အသင်းကသူတို့ရဲ့တိုက်စစ်ပိုင်းအတွက်အားဖြည့်ခြင်းတဲ့အတွက်လီဗာပူးရဲ့လူငယ်ကစားမလေး Brewster ကိုခေါ်လိုက်ပြီး 23.5 တန်းနဲ့ခေါ်လိုက်တာပါလီဗာပူးဘက်ကသူ့ကို option to buy back ဆိုတဲ့ဒီပြန်ခေါ်လို့ရတဲ့သဘောတူညီမှုတစ်ချက်ကိုထည့်ထားသလိုတကယ်လို့ရောင်းချရင်လေသူတို့အတွက် percentage ဘယ်လောက်ရမယ်ဆိုတဲ့ဟာကိုပါထည့်သွင်းခဲ့တာပါသူတို့ရဲ့လူငယ်ကစားမတယောက်ဖြစ်တဲ့ Arsenal နဲ့ Leeds ဖလားပွဲမှာ penalty လွဲခဲ့တဲ့ Harry Wilson ကိုတော့အသင်းမှာဆက်ထားဖို့ဆုံးဖြတ်လိုက်တယ်အဓိကဘန်လီအသင်းကသူ့ကိုခေါ်ဖို့ကြိုးပမ်းတယ်ဒါပေမဲ့ပေါင်12တန်းနဲ့ကမ်းလှမ်းတယ်လီဗာပူးကတန်း30လောက်လိုချင်တဲ့အခါမှာဒီပြောင်းရွှေ့မဖြစ်နိုင်တော့လို့နောက်ဆုံးမှာလီဗာပူးက Harry Wilson ကိုအသင်းမှာဆက်ထားဖို့ဆုံးဖြတ်လိုက်တာလည်းဖြစ်ပါတယ်တခါ Arsenal အသင်းကလည်း Hudson Awar ကိုခေါ်ဖို့လီယိုနဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီးပြောင်းရွှေ့ကြီးလည်းသဘောတူထားပြီးလို့ဖော်ပြထားတယ်ဒါပေမဲ့လက်ရှိနေထားရာလီယွန်ကဆုံးဖြတ်ချက်တွေပြန်ပြောင်းပြီးတော့သူတို့အနေနဲ့ပြောင်းရွှေ့ကြီးကိုပိုလိုချင်တဲ့အတွက် Arsenal အသင်းဘက်က Chelsea အသင်းရဲ့ကွင်းလယ်ကစားမ Jorginho ကိုပြောင်းလဲစိတ်ဝင်စားတယ်ချိန်ထဲမှာပဲ Paris Saint-Germain ကလည်း Hudson Awar ကိုခေါ်ဖို့ကြိုးပမ်းလာတဲ့အတွက် Arsenal အနေနဲ့ပြိုင်ဘက်တသင်းတိုးလာတဲ့အချိန်မှာတစ်ဖက်မှာလည်းသူတို့ Jorginho ကိုခေါ်ချင်တယ်ဆိုပြီးသူတို့ trick လုပ်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါဆိုရင်လီယွန်ဘက်ကလွယ်လွယ်ကူကူရောင်းချအောင်လို့သူတို့တခုခုဖန်တီးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ခုက Arsenal အသင်းကငှားချလိုက်တဲ့ Lucas Torreira က Atletico Madrid ကိုပြောင်းရွှေ့ဖို့သဘောတူလိုက်ပြီးကျွန်တော်တို့အစောပိုင်းသိထားတာက Atletico Madrid ကို Lucas Torreira ကိုအငှားချတာကတရားဒီငှားနဲ့အပီးသက်ကိုခေါ်ခွင့်ရမယ်ဆိုတဲ့အချက်ကိုထည့်ထားတယ်လို့ထင်တာဒါပေမဲ့တကယ်တမ်းမှာကျတော့အဲ့ဒါမပါဘူး Atletico Madrid ကတရားဒီပဲအငှားချပြီးတော့အပီးသက်ဝယ်ယူခွင့်ကိုထည့်သွင်းထားခြင်းမရှိဘူးဆိုပြီးတော့ AS နဲ့ Marca သတင်းစာမှာဖော်ပြထားတယ်ဘာဖြစ်ဖြစ် Thomas Partey ရဲ့အပြောင်းရွှေ့ကတော့ဖြစ်ဖို့တော်တော်လေးခက်ခဲသွားပါတယ်ဆိုတော့ Arsenal အသင်းဘက်ကအခုလောလောဆယ်မှာပြီးခဲ့တဲ့ရာသီမှာ Unai Emery လက်ထက်တုန်းကခေါ်ထားတဲ့လူငယ်ကစားမ William Saliba ကို Arsenal ကအငှားချဖို့လုပ်နေတယ်အဓိကWilliam Saliba ဟာအင်္ဂလန်မြန်မာ settle ဖြစ်ဖို့လိုအပ်တယ်လို့ပြီးထင်ပြီးတော့ပြင်သစ်ကလပ်ဖြစ်တဲ့ Rennes အသင်းကိုတရားသီးအငှားချဖို့လုပ်နေတယ်ဆိုတော့ Arsenal အသင်းက William Saliba ကိုနောက်ထပ်တရားသီးထပ်ဆောင်ရဖို့ရှိနေတယ်အပြောင်းရွှေ့ဈေးကွက်မပိတ်ခင်မှာ Mikel Arteta ကတော့သူ့အသင်းပေါ်သူယုံကြည်မှုအပြည့်ရှိကြောင်းနဲ့ကစားမအသစ်တွေခေါ်ယူအားဖြည့်နိုင်လိမ့်မယ်လို့ဆိုထားပါတယ်ဆိုတော့ဒါက Arsenal အသင်းရဲ့အခြေအနေနောက် Tottenham Hotspur ကသူတို့ရဲ့လူငယ်ကစားမ Juan Fried က Villarreal ကိုယူရို15တန်းနဲ့ပြောင်းရွှေ့ဖို့သဘောတူညီမှုရသွားပြီဆိုတော့ Villarreal အသင်းကိုnet ဖြန်တဲ့တပတ်ခါအတွင်းမှာပဲတွားရောက်ဆေးစစ်ပြီးတော့အပိသက်ပြောင်းရွှေ့မှာပါစပါအသင်းကအခု PSG ကနေသူတို့ရဲ့ကွင်းလယ်ကစားမ Dele Alli ကိုနောက်ထပ်တစ်ချိန်ကမ်းလှမ်းမှုကိုထပ်ပြီးညင်းတယ်စောပိုင်းတုန်းကတသန်းခွဲနဲ့အငှားခေါ်ဖို့ကမ်းလှမ်းတယ်အခုထပ်ပြီးတော့3တန်းနဲ့အငှားနဲ့ခေါ်ဖို့ထပ်ကမ်းလှမ်းတယ်ပါကထပ်ညင်းထားတယ်Manchester City ထဲမှာကူးဆက်ရောဂါကူးဆက်ခံထားရလို့နေမှာ10ရက်တာနားနေရတဲ့အခိုင်ဂွန်ဒွန်ဂန်ကအခုပြန်ကောင်းလာပြီးတော့လေ့ကျင့်ခန်းပြန်ဆင်းမယ် Manchester City မှာအဓိကကစားမတွေတော်တော်များများဆုံးရှုံးနေတဲ့အချိန်မှာဒါဟာသတင်းကောင်းပဲဖက်ဂွာဒီယိုလာရဲ့အသင်းကကွင်းလယ်ပိုင်းအားနည်းနေတဲ့ De Bruyne တယောက်တည်းကိုအားကိုးနေရတဲ့ကွင်းလယ်မှာအခိုင်ဂွန်ဒွန်ဂန်ဟာသူအရန်ကိုလိုအပ်နေတဲ့ကစားမပါဆိုတော့သူတို့အတွက်သတင်းကောင်းတစ်ခုပါနောက်တစ်ခုကအခု Man City ကအခု Aguero နှစ်လနီးနီးနားနေရတယ် Gabriel Jesus ကလည်း3ပတ်လောက်လွဲချော်မဲ့အခြေအနေမှာသူတို့အနေနဲ့ Jackson ကအရန်တိုက်စစ်မှုတယောက်ကိုသူတို့ကြည့်နေတယ်အဲ့ဒါကဘာတူလဲဆိုတော့ Napoli တင်းရဲ့ကစားသမား Milik ကလက်ရှိနေထားရာ Juventus ကိုပြောင်းမယ်လို့သတင်းထွက်ခဲ့ပြီးတော့မှပြက်ပြီးတော့မှနောက် Roma ကိုထပ်ပြီးသတင်းထွက်တယ် Napoli ဘက်ကယူရို25တန်း30 plus အပိုစုချင်း5တန်းတောင်းတဲ့အခါမှာပြတ်သွားတယ် Tottenham ကလည်း Milik ကိုတောက်လျှောက်လိုက်နေပေမဲ့နောက်ဆုံးမှာ Milik ရဲ့ပြောင်းရွှေ့ခြင်းကိုသဘောတူညီမှုမရတော့အခု Benfica ရဲ့ Carlos Vinicius ဆိုတဲ့တိုက်စစ်မှုကိုခေါ်သွားတယ် Man City နဲ့ Pep Guardiola အတွက်တိုက်စစ်မှုတကယ်ရောလိုအပ်လားဆိုတာကိုသူတို့စဉ်းစားထားပုံရတယ်အခုနောက်ဆုံးမှာတော့ Raheem Sterling တယောက်တည်းကို Force number 9အနေနဲ့အထောင်တိုက်စစ်မှုကစားရတာရေရှည်မှာအဆင်မပြေနိုင်တော့ Milik လိုကစားမမျိုးကိုသူတို့စောင့်ကြည့်နေတာကအခုယူရို25တန်းအပိုစုချင်း5တန်းနဲ့ခေါ်ဖို့လုပ်နေတယ်ခက်တာကနာပိုလီနဲ့သူတို့ကြားမှာဆက်ဆံရေးလုံးဝအဆင်မပြေတာက
ဒီကပြဿနာဖြစ်နေပေမဲ့အပြောင်းရွှေ့ဈေးကွက်ပိတ်ခံနေဖြစ်တဲ့ကြောင့်မီလီရဲ့အပြောင်းရွှေ့ကလည်းတော်တော်လေးကိုဖြစ်သွားနိုင်တယ်လာလီဂါကလပ်ဘာဆိုနာအသင်းကကစားမတယောက်ပဲခေါ်ထားတယ်ကစားမတွေအများကြီးထွက်ထားတဲ့အချိန်သူတို့အနေနဲ့အသစ်ခေါ်မဲ့ကစားမကလက်ရှိနီးပြရိုနယ်ကူမန်စိတ်ဝင်စားနေတဲ့နယ်သာလန်လေရွေးစင်ကွင်းလက်ကစားမဗိုင်နယ်ဒန်ပါလီဗာပူးမှာစာချုပ်တက်တန်တစ်နှစ်ပဲကျန်တဲ့အချိန်ဘာဆိုနာကကန်လန့်မှုကိုသူသဘောကျပေမဲ့ယာဂန်ကလော့နဲ့သူဆွေးနွေးမှုအရတင်းပါဆက်နေဖို့ဆုံးဖြတ်တယ်ဒါပေမဲ့စာချုပ်တစ်ချုပ်ဆိုဖို့ကိုတော့သူညှင်းဆန်ပြီးတော့ယာတီကုံမှာအလွတ်ပြောင်းရှိခြင်းနဲ့သူထွက်ခွာဖို့ပြင်ဆင်ထားတယ်ရိုနယ်ကူမန်ဘက်ကကြည့်တော့ဗိုင်နယ်ဒန်ကိုဒီယာဒီမှာပဲအရာခေါ်ခြင်းနဲ့ပုံစံကြောင်းသူ့ကိုထပ်ပြီးတော့ဖြောင်းဖြပြီးတော့ဒီအပြောင်းရွှေ့တစ်ခုဖြစ်လာဖို့အတွက်သူတို့စီစဉ်ကောင်းစီစဉ်နိုင်တယ်လီဗာပူးအနေနဲ့ဘာဆိုနာကိုသူတို့ရဲ့အဓိကကစားမကိုရောင်းမလားအလွတ်ပြောင်းရွှေ့ခြင်းနဲ့ပဲနောက်ရာသီမှာဆုံးရှုံးခံမလားဆိုတော့စောင့်ကြည့်ရမယ်နောက်တစ်ခုကဘာဆိုနာအသင်းအနေနဲ့ခံစီမှုတစ်ယောက်ပဲခေါ်မယ်ခံစီမှုခေါ်ဖို့စဉ်းစားထားတယ်လို့ပြောထားပေမဲ့အခုချိန်ဒီသူတို့ဘသူကိုခေါ်ခြင်းလဲဆိုတာသတင်းလုံးဝမကြားသေးဘူးကျွန်တော်တို့အစောပိုင်းမှာကြားထားတာကဒီဂိုကာလိုဆိုတဲ့ဆဗီယာရဲ့နောက်ခံကစားမပါနောက်ခွန်ဒီကိုလည်းသူတို့စိတ်ဝင်စားတယ်ဒီကစားမနှစ်ယောက်လုံးကတန်ကြီးကအနည်းဆုံးတန်း40-50ရှိမှာဘာဆိုနာကိုတိုင်ကိုကပြောင်းရွှေ့ခြင်းအဲ့လောက်ကြီးမပေးနိုင်သလိုသူတို့ရဲ့အဓိကနောက်ခံလူတစ်ယောက်ဖြစ်ခဲ့တဲ့ဆာမွယ်ဦးတီတီကိုလည်းရောင်းထုတ်လို့မရသေးဘူးဆိုတော့သူတို့အနေနဲ့ခံစင်မှုအသစ်ကိုခေါ်ဖို့အတွက်ငွေတော်တော်လေးကိုချင်းချက်နဲ့ကျင်းစဉ်းစားနေရတယ်မန်ဖစ်ဒီပါရဲ့အပြောင်းရွှေ့ကလည်းမရေရာမသေးကြပဲဘာဆိုနာကတော့ယူရို25တန်းကိုပေးဖို့လုပ်နေပေမဲ့လီယိုနဲ့ညှိနှိုင်းမှုအစီအစဉ်တွေကအခုချိန်ထိခက်ခဲနေစေဒါဘာဆိုနာအသင်းအနေနဲ့တော်တော်လေးကို struggle ဖြစ်နေပါတယ်နောက်ဂျူဗန်တက်စ်အသင်းကလည်းဒီတိုင်းပဲဖရက်ဒီကိုချီယေဇာကိုရဖို့အရေးသူတို့မှာဂျိုးပန်းနေတဲ့အချိန်မှာဒေါက်ကလတ်ကော့စတာကလည်းဘယ်အသင်းကိုမှမပြောင်းဘဲနဲ့ပြောင်းသမျှကန်လန်တဲ့အသင်းတွေအားလုံးကိုညှင်းဆန်ပယ်ချထားတယ်ဆိုတော့အခုလောဆယ်မှာဂျူဗန်တက်စ်ကမွိုက်စကင်းကိုအေဗာတန်ကနေပြန်ခေါ်ဖို့သဘောတူထားပေမဲ့သူတို့အနေနဲ့တောင်ပန်ကစားမကောင်းတယောက်ကိုသူတို့လိုချင်တယ်အဲ့အတွက်ကြောင့်သူတို့စိတ်ဝင်စားနေတာဖြစ်ပေမဲ့အီတလီလက်ရွေးစင်ကစားမကဂျူဗန်တက်စ်အနေနဲ့ဒေါက်ကလတ်ကော့စတာကိုထုတ်နိုင်မှာပဲရဖို့ဖြစ်တဲ့ကြောင့်သူတို့အနေနဲ့ဒီပြောင်းရွှေ့ကတော်တော်လေးကိုခက်ခဲနေတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားနဲ့အပြောင်းရွှေ့သတင်းတွေကိုတင်ဆက်ပေးတာပါပရိသတ်ဒီအနေနဲ့ရောဘယ်လိုမျိုးထင်ကြပါလဲဒီအပြောင်းရွှေ့သတင်းတွေမှာစိတ်ဝင်စားစရာအကြောင်းတွေကိုမတ်မှာဝင်ရောက်ပြီးမှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်တယ်နော်